မစ္စမာပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာစက်တင်ဘာလ9ရက်နေ့မစ္စမာနျူးဆာဝါမစ္စမာသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်းမုံပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့တခုထဲသောဗျူဟာအမိန်ပေးမှုအောက်မှာမဟာဗျူဟာထိုးစစ်ဆင်နိုင်ရေးပြင်ဆင်နေတယ်လို့ NUG ကောက်ွယ်ရေးအသိပေးတဲ့သတင်းစစ်ကောင်စီအပေါ်ထောက်ပံ့ပေးနေမှုကိုအဆုံးသတ်ဖို့ကြည်တွင်သေးနိုင်ငံတွေကိုတိုက်တွန်းတဲ့သတင်းရှိမပင်မြို့နယ်တိုက်ပွဲမှာစစ်ကောင်စီတပ်သား5ဦးတိဆုံးပြီးလက်နက်ခဲယမ်းတွေတင်စေရမိတဲ့တရင်ရှီကျင်းဖင်နဲ့ပူတင်မတက်လာနိုင်တဲ့ဂျီတွင်သေးကိုစေယုံနိုင်ဖို့ဂျူးဘိုင်ဒန်ဦးဆောင်နေတဲ့တရင်အပါဝင်တခြားအရေးကြီးတရင်တွေနဲ့ဆွေးဝင်စားပွဲတရင်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာတခုထဲသောဗျူဟာအမိန်ပေးမှုအောက်မှာမဟာဗျူဟာထိုးစစ်ဆင်နိုင်ရေးပြင်ဆင်နေတယ်လို့အယူဂျီကာကွယ်ရေးကပြည်သူခုခံတွန်းလှန်စစ်နှစ်နှစ်ပြည့်အထင်အမှတ်မှာပြည်သူတွေကိုအသိပေးပါရယ်စီရေးစစ်မျက်နှာကိုအဓိကတာဝန်ယူရတဲ့ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ဒုအင်နာတိဆောက်လျက်တခုထဲသောဗျူဟာတခုထဲသောအမိန်ပေးကွက်ကဲမှုစနစ်အောက်မှာမဟာဗျူဟာထိုးစစ်ဆင်နိုင်ရှိအတွက်ပြင်ဆင်လက်ရှိပါရယ်လို့အန်ဂျူဂျီကာကွယ်ရေးကထုတ်ပြန်ပါရယ်မဟာဗျူဟာထိုးစစ်အတွက်အရေးတကြီးလိုအပ်တဲ့ရန်ပုံငွေတွေကိုလည်းပြည်သူတွေကအားသက်သက်ရောထောက်ကူပေးကြဖို့ကာကွယ်ရေးဝန်ကြီးဌာနကတိုက်တွန်းထားပါရယ်ပြည်သူခုခံစစ်နှစ်နှစ်တာကာလအတွင်းစစ်ကောင်စီနဲ့တိုက်ပွဲပေါင်း 9,900 ခန့်ဖြစ်ပွားခဲ့ပြီးရန်သူတပ်သား 3,000 ခန့်ကိုချီမုံနိုင်ခဲ့တယ်လို့အန်ယူဂျီကာကွယ်ရေးကထုတ်ပြန်ပါရယ်စစ်ကောင်စီမှာမြေပြင်တိုက်ခိုက်ရေးအင်အား6,000ခွဲခန့်ရှိပြီးရေတပ်လေတပ်နဲ့လက်ရုံးတပ်တွေပါထည့်သွင်းပါကအင်အား 24,000 ခန့်ရှိနိုင်ကြောင်းအန်ယူဂျီကာကွယ်ရေးကဆိုပါရယ်ခုခံစစ်ပထမနှစ်မှာရန်သူစခန်း28ခုသာတိမ့်ပိုက်နိုင်ခဲ့ပေမဲ့ဒုတိယနှစ်မှာတော့108ခုအထိတိမ့်ပိုက်နိုင်ရာတနစ်အရင်းစခန်းတိမ့်တိုက်ပွဲ3ဆကျော်ဆင်နွှဲခဲ့တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာစစ်ကောင်စီအပေါ်ထောက်ပံ့ပေးနေမှုကိုအဆုံးသတ်ဖို့ကြည်တွင်သည့်နိုင်ငံတွေကိုတိုက်တွန်းပါတယ်ဒီသတင်းအပြည့်အစုံကိုကိုရဲချင်းကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာပြည်သူတွေအပေါ်အကြမ်းဖက်မှုတွေကျူးလွန်နေတာကိုချက်ချင်းရက်တက်အောင်မြန်မာစစ်တပ်ကိုတောင်းဆိုဖို့စစ်တပ်စီလက်နက်နဲ့လေယာဉ်စီထောက်ပံ့ရောင်းချနေတာတွေအဆုံးသတ်ဖို့စစ်ကောင်စီရဲ့ဝင်ငွေရလမ်းကြောင်းတွေကိုဖျက်တောက်ဖို့ G20 ဖွဲ့ဝင်နိုင်ငံတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံခြားရေးဝန်ကြီးဌာနကစက်တင်ဘာလ6ရက်နေ့မှာတောင်းဆိုလိုက်ပါတယ်။အိန္ဒိယနိုင်ငံနယူးဒေလီမြို့မှာစက်တင်ဘာလ9ရက်နဲ့10ရက်နှစ်ရက်ကြာကျင်းပမယ့် G20 ဆက်မှုထိပ်သီးနိုင်ငံတွေအစည်းအဝေးမှာမြန်မာနိုင်ငံအကြက်တဲကိုလစ်လျူမရှုဘဲအပိသက်ဖြည့်ရှင်းဖို့အတွက်အချက်၅ချက်အကောင့်ထည့်ဖော်ဖို့ NUG ကတိုက်တွန်းထားပါတယ်တစ်ဆက်တည်းမှာပဲပြည်တွင်းနယ်စပ်ဖြတ်ကျော်အုပ်ချုပ်မှုလူသားချင်းစာနာထောက်ထားမှုနဲ့ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေမှာအမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်ဖွဲ့တွေကိုထောက်ပံ့မှုအပြင်ပူးပေါင်းဆောင်ရွက်ဖို့လည်းတိုက်တွန်းထားပါတယ်ဒါအပြင်နယ်စပ်ဖြတ်ကျော်မှုကင်းတွေဖြည့်ရှင်းဖို့အတွက် NUG နဲ့မဟာမိတ်အဖွဲ့တွေကိုနည်းပညာနဲ့စွမ်းရည်မြင့်တင်ရေးအကူအညီတွေပေးဖို့လည်းပါရှိပါတယ်မြန်မာစစ်တပ်နဲ့ပတ်သက်တဲ့နယ်စပ်ဖြတ်ကျော်မှုကင်းတွေကြောင့်ကမ္ဘာနိုင်ငံတွေရင်ဆိုင်နေရတဲ့ဒီအကြက်တဲကို G20 အဖွဲ့ဝင်နိုင်ငံတွေနဲ့အတူပူးပေါင်းဖြေရှင်းဖို့အသင့်ရှိနေတယ်လို့လည်း NUG နိုင်ငံခြားရေးဝန်ကြီးဌာနထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်မြန်မာစစ်ကောင်စီကိုလက်နက်ငွေကြေးနဲ့တပ်တမန်ပိုင်းဆိုင်ရာထောက်ပံ့နေတဲ့အိန္ဒိယနိုင်ငံရဲ့ဝန်ကြီးချုပ်မိုဒီကိုဖိအားပေးတားမြစ်ကြဖို့ G20 အဖွဲ့ဝင်နိုင်ငံတွေကိုဘာမကမ်ပိန်း UK ကလည်းတိုက်တွန်းတောင်းဆိုထားပါတယ်။မြန်မာစစ်တပ်ဟာအနာမသိခင်ကတည်းကလူသားမျိုးနွယ်ပေါ်ကျူးလွန်နေတဲ့ရာဇဝတ်မှုနဲ့လူမျိုးတုံးတပ်ဖြတ်မှုတွေအတွက်တရားရင်ဆိုင်နေရပေမဲ့အိန္ဒိယနိုင်ငံဟာမြန်မာစစ်တပ်ကိုဆက်ပြီးထောက်ပံ့ကူညီနေတယ်လို့ဘာမကမ်ပိန်း UK ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အနာသိမ့်ပြီးနောက်ပိုင်းမှာလည်းမြန်မာစစ်တပ်ဟာစစ်ရာဇဝတ်မှုလို့သတ်မှတ်နိုင်တဲ့လူခွင့်ရေးချိုးဖောက်မှုတွေကိုတိုးပြီးလှုပ်ဆောင်လာတယ်လို့လည်းဆိုပါတယ်။မြန်မာနိုင်ငံအတွင်းမှာထောင်နဲ့ချီတဲ့လူတွေအသက်ခံရပြီးလူ2000ခွဲလောက်ဖမ်းဆီးခံထားရတယ်လို့လူပေါင်း2,000လောက်အိုးအိမ်စွန့်ခွာထွက်ပြေးနေရပါတယ်။အိန္ဒိယနိုင်ငံနဲ့ထွက်ပြေးဝင်ရောက်လာတဲ့မြန်မာဒုက္ခသည်တွေကိုအိန္ဒိယအာဏာပိုင်တွေကတရားဝင်နေထိုင်ခွင့်မပေးဘဲဖမ်းဆီးတာ၊ရိုက်နှက်တာ၊ချုံနှောင်ထားတာနဲ့မိခင်နိုင်ငံကိုပြန်ပို့မယ်လို့ချင်းချောက်တာတွေလုပ်ခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စာတင်ကြောင်းနဲ့စေယုံစည်းကမ်းတွေကိုတိုက်ခိုက်ဘုံကျဲနေတဲ့မြန်မာစစ်တပ်ကိုစစ်လက်နက်ပစ္စည်းထောက်ပံ့တာတွေရပ်တန့်ရေးအတွက်ကမ္ဘာခေါင်းဆောင်တွေအနေနဲ့အတူတကွတားမြစ်ဖို့ G20 အစည်းအဝေးဟာအခွင့်အရေးတစ်ခုဖြစ်တယ်လို့လည်းပြောကြားထားပါတယ်။စကိုင်းတိုင်းရှင်းမပင်မြို့နယ်ကကြောက်ကုန်းကြီးဝအနီးတိုက်ပွဲမှာစစ်ကောင်စီတပ်သား5ဦးတိဆုံးပြီးလက်နက်ခဲယမ်းတွေတင်စေရမိခဲ့ကြောင်းပြည်
ီထောင်စုလွတ်မြောက်ရေးတပ်ပေါင်းစု ULF ထံမှသိရပါတယ်။အဆိုပါတိုက်ပွဲဟာစက်တင်ဘာလ6ရက်နေ့မနက်7နာရီအချိန်မှာဖြစ်ပွားခဲ့တာဖြစ်ပြီးတိုက်ပွဲကြာချိန်2နာရီခန့်ရှိခဲ့ကြောင်း ULF တပ်ပေါင်းစုသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကိုဇော်ဒန်ကပြောပါရယ်စစ်ကောင်စီတပ်ရှိကြောင်းရဲ့ရှေ့ပြီးကင်းထောက်တပ်ဖွဲ့နဲ့ကျွန်တော်တို့ရဲ့ရဲဘော်တွေရဲ့ကင်းပုံးနဲ့စတင်ပစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်ကိုဘက်ကကင်းပုံးဝှက်ပြီးအနည်းရောက်မှကပ်ပစ်တာဆိုတော့စစ်ကောင်စီတပ်အသေးဆုံးများသွားတာဖြစ်တယ်လို့ကိုဇော်ဒန်ကဆိုပါရယ်အဆိုပါတိုက်ပွဲမှာစစ်ကောင်စီတပ်သား5ဦးသေဆုံးခဲ့ပြီး6ဦးပြင်းထန်ဒဏ်ရာရရှိခဲ့ပြီးတော့ဒီသကာကွယ်ရေးတပ်ဖွဲ့တွေဘက်ကလည်းရဲဘော်6ဦးဒဏ်ရာအနည်းငယ်ရရှိခဲ့ကြောင်း ULF တပ်ပေါင်းစုထံမှသိရပါဗျ။တိုက်ပွဲဖြစ်ပွားပြီး15မိနစ်ခန့်အကြာမှာအနောက်မြောက်တိုင်းစစ်ဌာနချုပ်မှလက်နက်ကြီးဟောင်ဝိဇာတွေနဲ့ပစ်ကိုပေးခဲ့ကြောင်းကိုဂျော်ဒန်ကပြောပါဗျ။တိုက်ပွဲအတွင်းစစ်ကောင်စီတပ်သားတွေစီက ML1 နဲ့ LED ML2 တလက် 5.56 G down layer G-box 6ခုဆက်သွယ်ရေး icon တစ်လုံးနဲ့ဖုန်းတစ်လုံးတင်စေရမိခဲ့ကြောင်း ULF တပ်ပေါင်းစုထံမှသိရပါတယ်။အဆိုပါတိုက်ပွဲကို ULF တပ်ပေါင်းစုမှစစ်ကြောင်းမှုဘူနိုင်မင်းဦးဆောင်တဲ့ Cambridge စစ်ကြောင်း KLJ စစ်ကြောင်း Alpha စစ်ကြောင်းနဲ့ဒီသကာကွယ်ရေးတပ်ဖွဲ့တို့ပူးပေါင်းပြီးတိုက်ခိုက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ရှီကျင့်ဖင်နဲ့ပူတင်မတက်လာနိုင်တဲ့ဂျီသွန်သီးကိုစီးယုံနိုင်ဖို့ဂျူးဘိုင်ဒန်ဦးဆောင်နေပါတယ်ဒီသတင်းအပြည့်စုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီသတင်းဘက်ကုန်ပိုင်းမှာကျင်းပမဲ့ G20 ထိပ်သီးအစည်းအဝေးအတွက်အိန္ဒိယနိုင်ငံကိုတွားရောက်ဖို့ရှိနေတဲ့ဂျိုးဘိုင်ဒန်ဟာတရုတ်နဲ့ရုရှားကောင်းဆောင်တွေမတက်ရောက်နိုင်တဲ့အစုအဖွဲ့အစည်းအဝေးအတွင်းမဟာမိတ်တွေအားကောင်းအောင်အမျက်ထုတ်ဖို့ရည်ရွယ်ထားပါတယ်ယူကရိန်းမှာရုရှားရဲ့ကျူးကျော်မှုအပေါ်သဘောထားကွဲလွဲမှုတွေရုပ်ကြွင်းလောင်စာတုံးဆွဲမှုလျှော့ချရေးနဲ့ကျွေးမြေများပြန်လည်ဖွဲ့စည်းရေးကိစ္စရပ်တွေဟာဆွေးနွေးပွဲတွေရဲ့အဓိကအကြောင်းအရာတွေအဖြစ်လွှမ်းမိုးထားပြီး New Delhi မှာနှစ်ရက်ကြာတွေ့ဆုံမှုရဲ့ဥတွဲသဘောထားထုတ်ပြန်ချက်မှာအနောက်အရှေ့ဖြစ်နိုင်စရာရှိနေပါတယ်။ဂျိုးဘိုင်ဒန်ဟာရာသီဥတုပြောင်းလဲမှုယူကရိန်းစစ်ပွဲကြောင့်စီးပွားရေးနဲ့လူမှုရေးဆိုင်ရာတက်ရောက်မှုတွေအပါအဝင်ကမ္ဘာလုံးဆိုင်ရာပြဿနာတွေကိုကင်တွယ်ဖြေရှင်းဖို့အမျိုးမျိုးသောပူးပေါင်းကြိုးပမ်းမှုတွေကိုဆွေးနွေးမှာဖြစ်ကြောင်းထိပ်သီးအစည်းအဝေးမတိုင်မီအမျိုးသားလုံခြုံရေးအကြံပေးဂျေးဆူလီဗန်ကပြောကြားခဲ့ပါတယ်။မန္တလေးတိုင်းမင်းချံမြို့နယ်မှာမီတာမဆောင်ပါကနေအိမ်မှာရှိတဲ့မီတာပုံးတွေလာဖြုတ်မယ်လို့စစ်တပ်လက်အောက်ခံလက်စစ်ဌာနဝန်ထမ်းတွေကတတိပိစာတွေလာဝေကြောင်းမင်းချံမြို့ဒေသခံတွေစီကနေသိရပါတယ်။အဆိုပါတတိပိစာကိုစက်တင်ဘာလ6ရက်နေ့ကမီတာမဆောင်တဲ့နေအိမ်တွေနဲ့ကျွေးကြံနေတဲ့နေအိမ်တွေကိုဒီကနေ့စက်တင်ဘာလ9ရက်နေ့နောက်ဆုံးထားဆောင်ဖို့တရက်ကိုသာအချိန်ပေးပြီးတတိပိထားခြင်းဖြစ်ကြောင်းမြို့ခံတို့ကမင်းစီမောင်ပြောပါရယ်ဒီနေ့ဆောင်ရမယ်ဆိုတာကိုမနေ့ကမှတတိလာပြီးတယ်ဒီမှာကလက်လုပ်လက်စားသမားတွေများတယ်အစင်မပြေတာကတကြောင်စစ်ကောင်စီကိုမီတာမဆောင်ချင်တာကတကြောင်ပေါ့အာနာသိမ့်ပြီးတဲ့ကဘသူမှမဆောင်ခဲ့ဘူးဆောင်တဲ့သူတွေလည်းနေတယ်ကြောက်လို့ဆောင်ကြတဲ့သူတွေပေါ့အခုကြပြည်သူတွေစီကပိုက်ဆံလူနေတော့ပြည်သူစီကမရရအောင်တောင်းတော့မဲ့ပုံစံပါလို့သူကပြောပါရယ်တရီပိစာမှာမီတာမဆောင်တဲ့နေအိမ်တွေလာရောက်ဆောင်ပါရန်မီတာဆောင်နေကြနေအိမ်တွေလည်းကြွေးကြံရှိပါကတခါတည်းဆောင်ပါရန်နဲ့မဆောင်ပါကမီတာပုံးတွေဖြုတ်မဲ့အပြင်ရက်ကြော်မှလာဆောင်ပါကအချိန်ကာလ3လဆောင်ကြည့်ကမီတာပြန်တက်ဖို့မူလလျှောက်ထားခဲ့စဉ်ကပုံစံအတိုင်းကြတဲ့နာတွေပါပြီးချေရမယ်လို့ဒီတာခန်တွေရဲ့ပြောပြချက်တရသိရပါတယ်ခင်ဗျာမြန်မာအရေးကိုအာဆီယံရဲ့ဥက္ကဋ္ဌဟောင်းအတစ်နဲ့လာမယ့်ဥက္ကဋ္ဌ3ပွင့်ဆိုင်ပူးပေါင်းဖြေရှင်းမယ်လို့ဆိုပါတယ်ဒီသတင်းအပြည့်စုံကိုကိုရဲရင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာအကြမ်းဖက်မှုအဆုံးသတ်ရေးစစ်ကောင်စီကိုဆက်လက်ဖိအားပေးသွားမယ်အကြောင်းနဲ့အားလုံးပါဝင်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်အောင်လှုပ်ဆောင်ဖို့အမေရိကန်ဒုသမ္မတကမလာဟဲရစ်ကပြောကြားလိုက်ပါတယ်မြန်မာစစ်ကောင်စီအနေနဲ့ဆိုးရွားတဲ့အကြမ်းဖက်မှုတွေအဆုံးသတ်ရေးမတရားဖမ်းဆီးထားသူတွေကိုလွတ်ပေးရေးနဲ့အားလုံးပါဝင်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြည်လဲထူထောင်ရေးတို့ကိုဆက်လက်ဖိအားပေးတိုက်တွန်းသွားပါမယ်လို့အမေရိကန်ဒုသမ္မတကမလာဟဲရစ်ကပြောဆိုသွားတာပါအင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာကျင်းပနေတဲ့အမေရိကန်အာဆီယံထိပ်သီးဆေးဝေးမှာအမေရိကန်ဒုသမ္မတကဒေတာရဲနိုင်ငံတွေကိုအခုလိုတိုက်တွန်းပြောကြားခဲ့တာဖြစ်ပါတယ်။ဒါအပြင်မြန်မာအရေးမှာအာဆီယံရဲ့ဘုံသဘောတူညီချက်5ရပ်ကိုဆက်လက်ထောက်ခံသွားမယ်လို့လည်းသူကပြောပါတယ်။အင်ဒိုပစိဖိတ်ဒေသနဲ့ပတ်သက်လို့အားလုံးရဲ့ဘုံမျှော်မှန်းချက်တွေခိုင်ခိုင်မာမာရှိနေတာကိုချိန်နှံ့မိပြီးမြန်မာနိုင်ငံရဲ့အကြက်တဲကိုဖြည့်ရှင်းဖို့ဒေတာတွင်အရေးကိစ္စတွေနဲ့နိုင်ငံတကာအရေးတွေမှာလိုက်နာဆောင်ရွက်ရမယ့်စည်းမျဉ်းတွေနဲ့ကျင့်ဝတ်တွေချမှတ်နိုင်ရေး
အားလုံးတူညီတဲ့တန်ဋိဌာန်ချမှတ်ထားပါတယ်လို့လည်းသူကဆိုပါတယ်။အဲ့ဒီအစည်းအဝေးအတွင်းအာဆီယံခေါင်းဆောင်တွေဟာအကြမ်းဖက်မှုတွေအယက်သားပြည်သူတွေပေါ်တိုက်ခိုက်ချိန်မုံမှုတွေအတွက်အာဏာသိမ်းစစ်ကောင်စီကိုပြင်းပြင်းထန်ထန်ပြစ်တင်ရှုတ်ချကြောင်းထုတ်ပြန်လိုက်ပါတယ်။အာဆီယံဖွဲ့ဝင်နိုင်ငံတွေနဲ့အမေရိကန်ပြည်ထောင်စုကြားပုံပြီးနီးနီးဆက်ဆက်ပူးပေါင်းဆောင်ရွက်နိုင်ရေးဝါရှင်တန်မြို့တော်မှာအမေရိကန်အာဆီယံစင်တာဖွင့်လှစ်မဲ့အကြောင်းလဲကမလာဟဲရစ်ကတဆက်တည်းကြေညာလိုက်ပါတယ်။အင်ဒိုပစိဖိတ်ဒေသလွတ်လပ်မှုအပြန်အလှန်ဆက်သွယ်နိုင်မှုကြွယ်ဝချမ်းသာပြီးလုံခြုံမှုနဲ့အခက်အခဲတွေကြားကကြကြန့်ခံနိုင်ရေးမျှော်မှန်းချက်တွေကိုအမေရိကန်ဒုသမ္မတကအလေးထားပြောဆိုသွားပါတယ်။အင်ဒိုပစိဖိတ်ဒေသအတွင်းအမေရိကန်ပြည်ထောင်စုရဲ့လုံခြုံရေးအရာနေရာယူထားမှုဟာဒေသရင်းတည်ငြိမ်ရေးအတွက်ဖြစ်တယ်ဆိုတာကိုဒုသမ္မတကအလေးထားပြောဆိုသွားပါတယ်။အာဆီယံနိုင်ငံခေါင်းဆောင်တွေတက်ရောက်တဲ့အာဆီယံထိပ်သီးစည်းဝေးကိုတော့စက်တင်ဘာလ5ရက်နေ့ကနေ9ရက်နေ့အထိကျင်းပပြုလုပ်နေတာလည်းဖြစ်ပါတယ်။အင်အားကြီးနိုင်ငံတွေအနေနဲ့စစ်အေးတိုက်ပွဲကိုစတင်ရမယ်လို့တရုတ်ဝန်ကြီးချုပ်ပြောပါတယ်။ဒီသတင်းအပြည့်အစုံကိုကိုနိုယိုမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အင်ဒိုနီးရှားနိုင်ငံမှာဂျပန်တောင်ကိုရီးယားနဲ့အရှေ့တောင်အာရှခေါင်းဆောင်တွေတွေ့ဆုံမှုအတွင်းအင်အားကြီးနိုင်ငံတွေကြားထိတ်တဲ့ရင်ဆိုင်မှုတွေနဲ့စစ်အေးတိုက်ပွဲတွေကိုရှောင်ရှားဖို့လိုကြောင်းတရုတ်ဝန်ကြီးချုပ်လီချန်းကစက်တင်ဘာလ6ရက်ဗုဒ္ဓနေ့ကပြောကြားလိုက်ပါတယ်။ထင်မြင်လွဲမှားမှုများအကျိုးစီးပွားကွဲလွဲမှုများနဲ့ပြင်ပဝင်ရောက်ဆွတ်ဖက်မှုတွေကြောင့်နိုင်ငံတွေကြားသဘောထားကွဲလွဲမှုတွေနဲ့အငင်းပွားမှုတွေဖြစ်ပေါ်လာနိုင်ကြောင်းလီချန်းကမြို့တော်ဂျကာတာမှာကျင်းပတဲ့ ASEAN Plus 3 အစည်းအဝေးအစမှာပြောကြားခဲ့ပါတယ်။American ဒုသမ္မတကမလာဟဲရစ်အပါအဝင်နိုင်ငံခေါင်းဆောင်တွေနဲ့ထိတ်တန့်အရာရှိတွေဟာဒီသတင်းပတ်အတွင်းအရှေ့တောင်အာရှနိုင်ငံများအဖွဲ့အာဆီယံအစည်းအဝေးတွေမှာအဓိကထားဆွေးနွေးရမယ့်အကြောင်းအရာတွေရှိနေစဉ်အခုလိုသူ့ရဲ့မှတ်ချက်စကားထွက်ပေါ်လာခြင်းဖြစ်ပါတယ်။တရုတ်ဝန်ကြီးချုပ်ဟာကြာတာပရီးနေမှာကျင်းပမယ့်18နိုင်ငံအရှေ့အာရှထိပ်သီးအစည်းအဝေးသို့ကမလာဟဲရစ်အပါအဝင်ရုရှားနိုင်ငံသားရေးဝန်ကြီးဆာဂီလာဗရော့ရိုနဲ့အတူတက်ရောက်မှာဖြစ်ပါတယ်။မီဇီမာနျူးစာဝါမီဇီမာတရင်အစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ